အနာသိစစ်ကောင်စီဟာအကြောက်တရားပြအုပ်ချုပ်နိုင်မှုပြည်သူလူထုတွေကိုနှိပ်စက်တပ်ဖြတ်ပြီးရွာတွေကိုမီးရှို့ပြနေတာလို့လူပောင်တက်ဒီမိုကရက်တစ်ပါတီဥက္ကဋ္ဌကပြောပါရယ်မောင်တူသတင်းပေးပို့ထားပါရယ်ရှင်ဟုတ်ကဲ့ပါစစ်ကောင်စီတပ်တွေကကြေးရွာတွေကိုမီးရှို့နေပြီးရွာသူရွာသားတွေကိုဖမ်းဆီးတပ်ဖြတ်နေတဲ့အပေါ်သဘောထားမြင်းမြန်းရံမှာအခုလိုဖြေဆူသွားခဲ့တာပါလူတွေကိုအကြောက်တရားတွေကိုပြိုက်သွင်းနေတာမဟုတ်သူတပ်ပြဖြတ်ပြလူပြရက်ပြနော်မရင်းကျင်ပြနီးလည်ံပေါင်းစုံနဲ့ပြည်သူအပေါင်းအောင်တို့နှိမ့်ဆက်နေတာပဲနော်အခုဆိုရွာတွေမီးရှို့တာသူ့လူကိုယ်တော်ကိုကွဲတော့ဘူးနော်ဟိုကြက်ဖို့အိမ်ထဲပါတာပဲဟိုဘယ်လိုခေါ်မလဲဟို energy အိမ်ထဲပါတာပဲတခြားနိုင်ငံရေးအဖွဲ့အစည်းတွေအိမ်တွေလည်းပါတာပဲသူတို့စက်ကျင်တဲ့လူတွေအိမ်ထဲမီးရှို့တာပဲတပြိုင်တည်းထဲမှာသူတို့မစက်ကျင်တဲ့အိမ်တွေလည်းပဲမီးတဲ့ပါတာပဲအကုန်လုံးအိုးမဲ့အိမ်မဲ့ဖြစ်တာသူတို့ဘယ်သူမှမရွေးတော့ဘူးသူတို့ကိုစကြင်လာနိုင်တဲ့နေရာတွေဆိုလို့ရှိရင်အကုန်ရှင်းလာတယ်။နော်အဲ့လိုအခြေအနေမျိုးဟူဖြစ်နေရပဲ။စစ်ကောင်စီရဲ့ဖိနှိပ်မှုတွေကိုကြောက်ပြီးပြန်မခုခံမှုဆိုရင်ပုံမဆိုးွားသွားလိမ့်မယ်လို့လည်းဆက်ပြောသွားခဲ့ပါသေးတယ်။နော်ကြောက်လို့ငြိမ်လို့ရှိရင်ဒီတဲ့ဘူးဆိုးလာတယ်။ဒီတဲ့ဘူးကဲလာတယ်။နော်မရှိရတယ်ကျွန်တော်ခံချရမှာ။ကျွန်တော်မကြာခဏဥပမာအာလေပေးဘူးပါအဲ့ဒါကျွန်တော်တို့ငငယ်တုန်းကကျွန်တော်တို့လူကြီးသူမတွေပြောပြတာနောက်တော့ကျွန်တော်တို့သင်ရတယ်နော်ဟိုကျွန်တော်တို့ဗုဒ္ဓတောင်းတရားပေါ့မဟောတတနော်မဟောတတရဲ့စာကြောင်းလေးကိုကျွန်တော်ဟိုမကြခဏပြောပြဘူးပါနော်ဟိုတားကိုဘသူကဟိုမိခင်အောင်ဆောင်ပြီးလူတဲ့အခါကျမိခင်ရင်ကလိုက်လူနော်မိခင်အရင်နဲ့ဘလူးမနဲ့ဒါငါတာဒါတုတာဆိုပြီးတော့ဆွေလာရနာဖြစ်နေတဲ့အချိန်မှာဟိုမော်တာကြားဝင်ဖြစ်ရှင်းပြရတယ်အကနေ့တိုင်းပြီးကျွန်တော်တိုင်းပြီးအခြေအနေကကြားဝင်ဖြစ်ရှင်းပြမဲ့တရားသူကြီးမရှိတယ်လို့ဖြစ်နေတယ်ဒီလေးဝအခြေအနေမျိုးမှာကို့မိခင်ရင်တယောက်နေနဲ့ကို့သားတော့တစုံတရာနာကောင်းနာနိုင်တယ်လက်လေးပါရပြုတ်ကောင်းပြုတ်နိုင်တယ်သို့တော်လည်းဘလူးမအစားမခံရတော့အသေးခံပြီးတော့ပြန်စွဲရနိုင်မယ်လို့အဲကျွန်တော်တော့အဲ့လိုပဲယူဆတယ်ဗျာလူပောင်တဲ့ဒီမိုကရက်တစ်ပါတီကို1988ခုနှစ်ကစတင်ဖွဲ့စည်းခဲ့တာမို့တက်တန်း35နှစ်ရှိနိုင်ငံရေးပါတီဖြစ်တယ်လို့လက်ရှိမှာမှတ်ပုံပြန်မတင်မဲစစ်ကောင်စီရွေးကောက်ပွဲကိုစန့်ကျင်နေတဲ့ပါတီလည်းဖြစ်ပါတယ်ခင်ဗျာကျွန်တော်မောင်တူပါ